ဟုတ်ကဲ့ဒီနေ့ပွဲလေးကကြောင့် aroma ပွဲလေးပေါ့ဒီမှာ conference ဒီစာနယ်ဇင်းပွဲလေးပေါ့အာကိုကြီးစိန်လေးတို့ကိုကြီးအောင်မြတ်တို့တို့ဖိတ်ကြားချက်အရာဒီနေ့ဒီပွဲလေးကိုပေါ့နော်လာရောက်တက်ဖြစ်တာပါပွဲနေ့မှာတော့အမဒီထမက်သိန်းလေးတရောင်းရယ်နောက်ပြီးတော့ခါဝင်လေးရယ်အဲခါဝင်လေးတရောင်းရယ်နောက်ပြီးတော့ယူယူလေးတပုတ်ဒီတချင်ဆုံးတွဲထပ်မုံနဲ့ဆိုရမယ်ကိုကြီးစိန်လေးနဲ့ရေမြချားတချင်လေးတပုတ်လဲဆိုဖို့ရှိပါတယ်။ဟောအီရိုမာပေါ့အောင်မြင်မှုထိဆုံးမှာအများနဲ့တရှိပါစေ။အကိုတွေအားလုံးပေါ့နော်။စူးစားကြရတယ်အရန်ကိုပေါ့နော်။အရန်ကိုလည်းစူးစားကြရတယ်တကယ်ကိုစိတ်ညစ်ပြီးရောပေါ့နော်။တနှစ်တက်တနှစ်မယိုးအောင်လို့ idea တွေအစ်အစ်တွေဖန်တီးပြီးရောသူတို့ပွဲကိုပေါ့နော်။အရင်နှစ်တွေထက်ပိုပြီးတနှစ်တက်တနှစ်ပိုမိုပြီးကောင်းမွန်လာအောင်ပေါ့နော်။စူးစားလာတဲ့အတွက်ဒီအကိုတွေအားလုံးကိုလည်း congratulation ပါလို့ခွန်ယူပါတယ်လို့။တက်တလောကညီမလေးအခုအဆင်ပြေရလားမအောင်ဆိုတဲ့တချင်လေးတပုတ်ထွက်ထားရတယ်ပေါ့။ရင်နာနာနဲ့မေးမယ်အဆင်ပြေလာမှာပေါ့နော်နာမည်လေးကနှစ်ခုဖြစ်နေတယ်။အဲ့ဒါလေးထွက်ထားရတယ်ပြည်သက်တွေဒီ MTV လေးနေနဲ့အမရဲ့ရေဟိုရတနာမိုင် page မှာလည်းဝင်ကြည့်လို့ရတယ်။အဲနောက်ပြီးတော့ဒီ Legacy တို့ Juice တို့မှာလည်းနားထောင်လို့ရပါတယ်လို့ feedback တွေကကြတော့ချစ်သူအဲ့လိုမောင်ချစ်တဲ့ဟိုမောင်အဲ့လိုမျိုးထားထားတဲ့အဲ့လိုမျိုးfan လေးဆိုလို့ရှိရင်လည်း share ကြရပါတယ်အဲ့လိုမျိုးပေါ့နော်တွေ့ရတယ်အဲတွေ့ရရဆိုတော့ကိုကလည်းကိုကိုတွေပဲဆိုတာများနေပြီဆိုတော့မောင်တချင်းလည်းမရှိဘူးဆိုတော့အဲ့ဒါနဲ့မောင်တချင်းလေးကိုကိုရဲ့ fan နေတဲ့မှာလည်းမောင်နေအဲ့လိုမျိုးမောင်ထားတဲ့ချစ်သူတွေရှိကြလိမ့်မယ်ဆိုတော့အဲ့ဒါနဲ့မောင်တချင်းလေးကိုဆိုဖြစ်သွားတာပါဟုတ်ပြောင်းလဲထားရဆိုတာဒီညှက်ပေးတာပေါ့နော်တန်တာဦးဆိုတာအဲ့ညီမလေးညှက်ပေးတာအဲ့ညီမလေးနေရအများနဲ့ညှက်ဖြစ်နေတာဆိုတော့ဟိုကိုကလည်းဟိုသပင်းအတူပဲဟိုလိုရှေလာရင်ထက်ညက်ရှေလာရင်ထက်ညက်ကိုအတူတစ်ခါမှမထားဘူးဆိုတော့ငငယ်လေးတွေအရှေပဲထားလာခဲ့ရဆိုတော့လေအဲ့နဲ့စပင်တိုလေးကြိုက်တော့ဒီအဲ့ဒီတဲမှာလည်းစပင်တိုလေးနဲ့ပဲအဲ့လိုမျိုးအဲ့လိုမျိုးစတင်ဘာမှမလုပ်တော့ဘူးဟိုကိုရှိရင်တိုင်းစပင်လေးနဲ့ပဲရိုက်ခဲ့တာပါမောင်လေးကိုကိုတိုင်ရောအဆွေးတက်ခံလေးကိုကြိုက်တာပေါ့နော်နောက်ပြီးတော့ဟိုဘယ်လိုပြောရမလဲမမေကပူကြိုက်တာအဆွေးကိုပေါ့နော်အာမမေကကြတော့ဟိုကြိုက်တယ်နောက်ပြီးတော့မမေနဲ့တချင်းနေပါတိုင်ပင်တဲ့အခါမှာကြတော့အဲ့လိုအဆွေးတွေဖက်တာပဲမမေနဲ့ကိုနေကကြိုက်တာမင်းများနေရောပေါ့ဒါပေမဲ့အခုလောလောဆယ်ကတော့အဆွေးတဲ့ချစ်တဲ့တချင်းလေးလည်းအခုပြန်ပြီးထွက်လာဖို့ရှိပါတယ်လို့အခုနောက်ထပ်မဲ့တချင်းနေကတော့ဒီ music trend နေမတူတဲ့ music trend နေနဲ့ပေါ့နော်အကလေးနေ performance လေးနေပေါ့အဲ့လိုမျိုးခြားပြသွားဖို့ရှိပါတယ်အတစ်ကလေးတွေကကြဘလို့ဖန်တီးလာလဲဆိုအမကူလော်လော်ဆယ်စုံတွဲတချင်းလေးတစ်ပုတ်လှုပ်ထားတယ်။ဟိုနင်းနေညံ့ညားရတယ်အဲ့လိုမျိုးတချင်းလေးရလေနင်းနေညံ့ညားအဲ့ဒီချင်းလေးထွက်ဖို့ရှိရဲ။ဟိုလိုရာ3နဲ့အစင်ပြေလမ်းမောင်မှာ MV ပဲထွက်တယ်အော်ဒီယိုမထွက်ခဲ့ဘူး။အခုကကြတော့ MV ထွက်လာမယ်။ MV ထွက်ပြီးတော့မှသူတချို့တွေကကြတော့အော်ဒီယိုကြီးပဲနားထောင်ကြင်ကြားရတဲ့လူတွေရှိရဲ။အဲ့ဒါကြောင့်အော်ဒီယိုကြီးပဲအရင်ထွက်မယ်။ထွက်ပြီးတော့မှ MV လေးရိုက်ဖို့ရှိပါတယ်ညီမလေး။ဒီလောက်ကောင်လောက်ထွက်ဖို့ရှိပါတယ်။ဟုတ်အမ page မှာပဲတင်မယ်အမ juice မှာရောင်းမယ်ဟိုအမဒီ legacy မှာတင်မယ် mmm တို့မှာလည်းတင်လို့ရှိပါတယ်ညီမလေး audio ပဲထွက်မယ် audio ပြီးတော့မှအမ mv ထွက်မယ်တချင်းလေးကကြတော့တချင်းမျိုးစားလေးကတော့ music trend လေးကဟိုခက်မြူးမြူးလေးပဲဟိုအခုခက်ထဲမှာပါတဲ့တချင်းလေးပဲညီမလေးဟုတ်တင်းရကြတော့ဒီ shine ရေးထားတာပါဟုတ်အမအဲ့လိုပဲအမပြင်းနေတာနဲ့အမအခုပေါ့နော်တေးချာလေး design မမက်နဲ့ကြိုးစားပြီးလုပ်သွားဖို့ရှိပါတယ်အမဒီမမေနဲ့ဒူးလေးဒီ show ပေါ့နော်အဲ့ဒါလေးလုပ်ဖို့ရှိပါတယ်အဲ့ဒါကတော့လုတ်လာတာ2019နဲ့ရပါအခုထိကိုလုတ်နေတာပဲဘယ်ချိန်မှလုတ်မလဲတော့မသိဘူးအဲ့ဒါကတော့2020နှစ်စပိုင်းလောက်မှတော့ကောင်းထဲဖော်မှာပါမမေတချင်းနေကြီးပဲညီမလေးမမေတချင်းလည်းပါမယ်အမတချင်းလည်းပါမယ်မထိန်သိမ်အောင်စားရတယ်ညီမလေးညဆိုလည်းစားရတယ်ညဆိုလို့ရှင်လည်းအဲ့လိုပဲဘာစားရမလဲပဲအဲ့လိုမျိုးအစားတောက်ကိုလေးတွေးနေတာညီမလေးမစားရလို့ရှင်ကြာတော့အဲ့လိုပါစက်မှာဟို PK တခုခုအဲ့လိုမျိုးဝါးထားရတယ်အဲ့လိုဂျင်းတော့ကစားရဂျင်းကစားရဆိုရလဲအမမသိလို့ရှင်အဲဟိုဟာလေးနှစ်ပေါက်နေတယ်လို့ပဲမဟုတ်ဘူးအခုမှပြန်ကစားတာအမ6ရက်လောက်ပဲရှိသေး6ရက်လောက်ကစားပြီးတော့အမ10ရက်လောက်ပြတ်တယ်အခုပေါ့နော်အဲ့လိုမျိုးကြာတော့အမအခုပြန်ကစားမယ်ကျမ်းမာကြီးပဲအဓိကရွေးချယ်ဖြစ်မယ်ကိုကိုရိုင်းကလည်းလူကောင်လေးကတူသေးလေးဆိုတော့ဒီအဓိကကတော့ကျမ်းမာကြီးပဲကျမ်းမာဘူးအဓိကအရေးကြီးရယ်အမဘယ်လိုမျိုးစဉ်းစားလဲဆိုတော့အော်ငါမနဲ့ပြန်ချင်းကစားမှာပဲငါဒီနေ့ကတော့စားပလိုက်မယ်အဝအဲအစားတောက်တွေကိုစားတယ်အဲ့လိုနောက်နေ့ကျပြန်တော့လဲဂျင်းမကစားဖြစ်ပြန်အောင်အဲ့အဲ့အဲ့နဲ့အော်အေးငါအဲ့ဒါဆိုလို့ချင်းနောက်နေ့ကစားမှာပဲငါအဲ့ဒါဆိုဒီနေ့အစားတောက်တွေထပ်စားလိုက်အောင်မယ်အဲ့လိုစားရင်စားရင်းနဲ့ဟောလို့ပါတာပေါ့ညီမလေးရဲ့ဟုတ်ဟုတ်ကိုခင်တဲ့လူတွေအကုန်လုံးသိကြပါတယ်